ဖေဖော်ဝါရီ၁၂ကနေ၁၄ရက်ထိရန်ကုန်မြို့ပြည်သူ့ရင်မြန်မှာတန်ကြပ်ပြိုင်ပွဲကိုကျင်းပခဲ့ပါတယ်အသင်း၁၀သင်းပါဝင်တဲ့တန်ကြပ်ပြိုင်ပွဲကိုဘူကျုံမွေးနေ့မှာမှမတ္တရာဘာကြောင့်ပြိုင်ပွဲလုပ်ရတာလဲတာဂီတာအန်အယ်ဒီအမျိုးသမီးတွေရဲ့စေကျော်တဲ့လေးများမမောင်စိုးလေးတယောက်ရှိအဖွဲ့တွေဟာဖေဖော်ဝါရီ၁၂ရက်နေ့ပြည်အောင်စုနေ့မှာစတင်ရှင်ပြိုင်ကြပြီးဒုတိယနေ
नौ सौ नी मारो मेघला रोगा औसा म्यूजे ए आवरी मंडिया अफने मगुई टाउनि अफेरु पावेंगू सूबा तंजा टाइम फंगू अनल नायक तुया उठें फल भी तंजा टाइम अटू जपू बजीने का फल खेदलू नी छाई मारो किताबी चंपा बारे पुजो सहनी मुइने चंपाई कॉमेडी का सीजने डी टाइम हा यमा जुया तंजा का जुड़ू खंजा चेगू ये फंगी कभा गावा जाओ चेम्पारा फेटे लु कै चेम्पाई टावंग อีญมะอยู่อัตตัญจัตติหาดีกบาเลยเว้ยใส่ဝင်ซาเดนาวจารอถ้าส่วนลูรุเท้โหยောက်เลยเดสกาดิบ่ลูรุเยยินคงงานนี่ลูรุเยเปียวปะเจนเนสกาดิโหตรุจินพงวนยะเดจนเราอ่ะคิดเนสนิทโหตยอเดอัตตัญจัตติโหอีลุงเหรีโหเลยเว้ยทีหาดิโหถุจงคันซาซีเจนเนนาวปีดูลูรุเยอัตตัญโหเลยเว้ยจินพงวนยะซีเจนเนทีเว้ยเจนเนจินบาราဖြစ်ပါ ခလေးတွေညရင်တိုးတဲ့စီဘူးနဲ့မြန်မာနိုင်ငံကခလေးများနေလေဖြစ်တာကြောင့်ကျင်းပနေတဲ့တန်ချက်ပြိုင်ပွဲဟာတန်ချက်အသင်းနေဖွံ့ဖြိုးစည်းကြင်တာကြောင့်ပြည်သူတွေအားလုံးပူးပေါင်းပါဝင်မှုဖိတ်ခေါ်ခဲ့ပါတယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရုံးလုပ်ငန်းအဖွဲ့ဘဟုအမျိုးသမီးဆန်ငါးယောက်ပေါင်းပြီးတန်ချက်အသင်းဖြစ်ပါဝင်နေတဲ့စေတောတက်ကလေးများအဖွဲ့ကမဝေဝေသိမ်းကားတော့ရာ
တ်နဲ့ဖော်ထုတ်သွားမယ်လို့ပြောပါတယ်နေ့တရားပြပွဲမှာတန်ကြာရှင်ပြိုင်ပြီးတော့ဂုံပြူရတဲ့အတွက်အမားတို့ကအရန်ပြောရှင်ဝမ်းမြောက်မိတယ်ဒီလိုမျိုးပေါ့အပွဲတွေနဲ့ကြုံတွေ့ခဲ့လို့ရှိရင်အမားတို့ဒီအမှန်တရားတွေကိုဖော်ထုတ်လို့ရမယ်ဆိုခဲ့လို့ရှိရင်တော့ဒီတန်ကြာအနေနဲ့ပြည်သူတွေရဲ့ယဉ်ဖွင့်တဲ့အနေနဲ့အမားတို့ကရှင်ပြိုင်အောင်ပါ